Gracias.
လူကျင်နာအားလုံးရမယ်မိမှုလူကျင်တဲ့အစားအစာတွေအားလုံးလည်းဆင်းပြီးအောင်ဝယ်စားလို့ရတယ်ဗမာပစ္စည်းဘာလို့ရှိတယ်ကွာအဲ့အဲ့သူကလက်ဖက်လက်ဖက်တွေရဟောလက်ဖက်မပြောနဲ့မပြီးရေယူအောင်ရတယ်ကွာနော်အဲ့ဒီမှာဖွင့်ထားတဲ့ဆိုင်ကအားလုံးကငါအမျိုးတွေကြီးပဲနော်မိမှုနိုင်ငံများသွားတယ်ဆိုတာငါတို့ရဲ့ကောင်းဆောင်ကြီးကောင်းလို့မင်းသွားရတာနော်ဒီမှာကြည့်ပါလားငါငါနိုင်ငံများသက်သာတဲ့လူတွေအုံမဆိုရင်ရင်ကြည်ရောတွေ့ရမှာအေးခလာနော်ငါပဲဖြစ်ဖြစ်မင်းတို့ဟိုရောက်တဲ့အခါကျရင်လို့ကြိုးကြိုးစားစားလို့မင်းတို့ငါတို့မှားမယ်နော်အဲ့ဒါလေးတွေတော့မင်းတို့ခဏထားပြီးတော့ဖတ်တော့မလေးရှားရောက်တဲ့အခါကျရင်ငါတို့မြန်မာအံရောမှာမင်းတို့ပုံမှန်မှန်သွားဆောင်ကြတော့ကြားလားဟုတ်ကဲ့ဒါမှမင်းတို့ရဲ့ဖြစ်တဲ့အခက်ခဲတွေအားလုံးကူညီပေးလိမ့်မယ်နော်အဲ့တော့ပုံမှန်မှန်ဆောင်အရက်သေးတာတော့စားနေနော်ဦးရဲ့လည်းသာမပြောပါနဲ့ကြားလားဟုတ်ကဲ့မှာပဲအခက်အခဲရှိရှိမြန်မာနိုင်ငံကိုသွားအကူအညီတောင်းအားလုံးမင်းတို့ကိုအကူအညီပေးလေကြတာကိုရောက်တဲ့အခါလဲမင်းတို့မလေးရှားမှာရှိတဲ့ဖွဲ့စည်းတွေကမပြတ်ကြတာကြတာမင်းတို့ပတ်တဲ့ရင်မင်းတို့ဗမာပြည်ကိုပြန်လာရမှာပို့ဘူးကွာအဖွဲ့စည်းတက်နေနေတက်ရေကချက်ပြီးလို့မိတက်လို့တယ်ကွာမင်းတို့ကိုရောက်ရင်သိမှာနော်အဲ့တော့မင်းတို့မနဲ့မြင်သွားဖို့အတွက်ကိုအားလုံးအသင်းသင်းလုပ်တာမင်းတို့ဝန်စားတွေပါရဲ့လားပါရောကတော့ဂျွာနဲ့ကတော့ပစိုးတဲ့အင်ဂျင်နီယာပါတယ်။တဲ့ခက်ပါလား။ဂျွာအဝယ်စားနဲ့နိုင်ငံသားသွားလို့ဖြစ်မလားကွာ။မင်းတို့ဝယ်စားငါဝယ်ပေးမှဖြစ်မှာပါ။မင်းတို့ပတ်စံအောင်ပါတည်းရလား။ပတ်စံတို့2ယောက်ပေါင်း3ယောက်ကြာနေတယ်။2ယောက်ပေါင်း3ယောက်။အေးမနေ့ကပြောတယ်ဝယ်စား2ယောက်ပေါင်း3ယောက်။တပည့်ရေးမနေ့ကသူတို့အတွက်ဝယ်စား3ယောက်တော့လား။3ယောက်တော့လား။အေးခါရဆိုရင်မင်းတို့သူ့ဝေဖူးတောင်းပေးလိုက်1000တော့မင်းတို့မနေ့မင်းလေးဝင်စင်ဖို့စိတ်ခါလိုက်ပေါ့ဟုတ်ပါဘူးအဲ့တော့မင်းတို့အားလုံးတည်တည်ခါခါငါပြောတဲ့စကားတွေကိုငါထောက်ပြီးတော့မင်းတို့ကွာနော်အဲ့တော့ငါအဓိကမှားချင်တာကတော့အချက်၃ချက်ကလူသားနိုင်ပေါ့နော်ဒီမှာနိုင်မှာပုံမှန်ဆောင်မင်းတို့ဖိတ်ခဲ့တဲ့အားလုံးဒီဖြည့်ရှင်ပေးလိုက်နော်အဲ့ဒါပဲမှားချင်တာကဲမင်းတို့ပေါ့လို့လာလို့အားလုံးသင်နေပြအောင်ပြင်ဆင်တော့နော်မင်းကတနာယူတည်ဝင်ဝင်စင်လာခဲ့ဟုတ်ကဲ့။အားလည်းရပ်ပြန်မှာနေခံသွားတာ။ဟုတ်ကဲ့။
Hello, hey, Sabani. What's up? Yeah, yeah. Yeah, I'm going to go to the
ကြိုးကြီးရဲ့လက်ကမကောင်းလို့ထင်ကြတယ်